Tonight, we're going to do the third lesson in the Train Leaders Like Jesus. It's called Working Together. ဒီနေ့ညမှာတော့သခင်ယေရှုကဲ့သို့ခေါင်းဆောင်များကိုမွေးထုတ်ခြင်းကျွန်တော်တို့သင်ခန်းစာကိုဆက်လက်လေ့လာတဲ့အခါမှာသင်ခန်းစာနံပါတ်3ကျွန်တော်တို့လက်တွဲလှုပ်ဆောင်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့လေ့လာသွားကြမှာဖြစ်ပါတယ် So let's review what we've learned so far in these lessons. Number one, God gives us grace. ဆိုတော့ကျွန်တော်တို့သင်ခန်းစာမစခင်မှာကျွန်တော်တို့လေ့လာပြီးခဲ့တဲ့သင်ခန်းစာကိုပြန်ပြီးတော့ပြန်လည်နှွေးကြည့်ရအောင်ဘုရားသခင်ကကျွန်တော်တို့ကိုကျေးဇူးပြုထားတဲ့ဘုရား God gives us the grace to live in Him and to lead like Him. ဒီကျေးဇူးတော်ဆိုတာကသခင်ဘုရားနဲ့အတူအသက်ရှင်ဖို့ပြီးတော့သခင်ဘုရားကဲ့သို့ဥဆောင်တော်သူတွေဖြစ်ဖို့ရန်သခင်ဘုရားကကျေးဇူးပြုထားတာဖြစ်တယ် God's grace is His power to us. And so He gives us the power to live in Him, to lead like Him, and we need to be dependent on Him, have dependence on Him. ဘုရားသခင်ရဲ့ကျေးဇူးတော်ဆိုတာကတဲ့ကျွန်တော်ယုံကြည်သူအရောက်စီတိုင်းအတွက်အစွမ်းခွန်အားကိုပေးသနာတော်မူထားတာဖြစ်တယ်အဲ့ဒီအစွမ်းခွန်အားအပြင်ကျွန်တော်တို့ကထိုသခင်ဘုရား၌အသက်ရှင်နိုင်မှာဖြစ်တယ်ထိုဘုရားပေးထားတဲ့ကျေးဇူးတော်အစွမ်းခွန်အားဖြင့်သခင်ဘုရားကဲ့သို့ပဲဥဆောင်မှုပြုလာနိုင်မှာဖြစ်တယ်ဒါကြောင့်မလို့သခင်ဘုရားကိုအားကိုးမိခိုပြီးတော့အသက်ရှင်ဖို့ရန်ကျေးဇူးတော်ဆိုတာပေးထားတာဖြစ်တယ် And so leaders, they don't depend on themselves, but they depend on God's grace for the way they live and for the way they lead. တို့အတွက်ကြောင့်ခေါင်းဆောင်တို့ရဲ့အသက်တာထဲမှာမိမိကိုယ်ကိုမိမိခိုအားထားတာမဟုတ်ဘဲနဲ့ကျွန်တော်တို့ကိုကျေးဇူးပြုထားတဲ့ဖခင်သခင်ပေါ်မှာခရစ်တော်ပေါ်မှာကျွန်တော်တို့ကမိခိုပြီးတော့မှအသက်ရှင်လှုပ်ဆောင်သွားလာဖို့ရန်ဖြစ်ပါတယ် We've also learned that God gives gifts. ထိုနည်းတူစွာပင်ဘုရားသခင်ကလက်ဆောင်တွေကိုလည်းပေးသနာထားတာဖြစ်တယ် God has given us the gift of the Holy Spirit, and He's given us gifts to be leaders. ဘုရားသခင်ပေးသနာတဲ့လက်ဆောင်ထဲမှာတန်ရှင်းသောဝိညာဉ်တော်ဘုရားကအပါဝင်ဖြစ်တယ်အဲ့ဒီတန်ရှင်းသောဝိညာဉ်တော်အပြင်ကျွန်တော်တို့ကဥဆောင်တဲ့ခေါင်းဆောင်တွေဖြစ်ဖို့ဘုရားသခင်အလိုရှိတယ် Because He's given us the Holy Spirit and He's given us the gifts to be leaders, we need to walk in humility. ဘုရားသခင်ကကျွန်တော်တို့ယုံကြည်သူတူချင်းစီကိုတန်ရှင်းသောဝိညာဉ်တော်ကိုလက်ဆောင်ဖြစ်ပေးသနာရခြင်းရည်ရွယ်ချက်ကသခင်ဘုရားကဲ့သို့ခေါင်းဆောင်မှုပြုတဲ့သူတွေရဲ့အသက်တာထဲမှာနှိမ့်ချသောအသက်ရှင်မှုနဲ့အသက်ရှင်ဖို့အတွက်ဖြစ်ပါတယ် When we're strong leaders and we do a good job leading, it's only because we have the Holy Spirit and because God has given us the gifts to be leaders. So we should stay humble. ဒီနေ့ကျွန်တော်တို့ယုံကြည်သူတူချင်းစီရဲ့အသက်တာထဲမှာဘုရားသခင်ကတန်ရှင်းသောဝိညာဉ်တော်ကိုကျွန်တော်တို့ကိုလက်ဆောင်ဖြစ်ပေးသနာထားတာကခေါင်းဆောင်ကောင်းတူဖြစ်အသက်ရှင်ပြီးတော့မှခရစ်တော်ကဲ့သို့ပဲဒီနေ့လူပန်ဝိညာဉ်အတိုင်းဝိုင်းမှာတကယ်နှိမ့်ချသောစိတ်နှလုံးနဲ့ဥဆောင်လမ်းပြဖို့ရန်ဘုရားကလက်ဆောင်ဖြစ်ပေးသနာထားတာဖြစ်ပါတယ် And then we learned that the job of leaders is to train others to build up the body of Christ. နောက်တစ်ချက်ကလည်းဘုရားသခင်ကျွန်တော်တို့ကိုပြုထားတဲ့ဂျေဇုပြုခြင်းနဲ့ကျွန်တော်တို့ကိုပေးထားတဲ့လက်ဆောင်ဆိုတာကအခြားသောသူတွေကိုသခင်ဘုရားရဲ့ခန္ဓာအစိတ်အပိုင်းတွေဖြစ်တယ်ဆိုတာကိုဝန်ခံပြီးတော့မှနားလည်ပြီးတော့မှသူတို့ရဲ့အသက်တာတွေကိုကျွန်တော်တို့ကပြုစုပြိုးထောင်ပေးဖို့ရန်ဖြစ်ပါတယ် So tonight we're going to learn about what happens when leaders are not dependent on God,
what happens when they are humble before God, and what happens when they train others to build up the body of Christ. ဒါကြောင့်မလို့ဒီနေ့ညမှာတော့ဘုရားသခင်ကကျွန်တော်တို့ကိုကျေးဇူးပြုထားတယ်ဘုရားသခင်ပေးထားတဲ့ဆုလက်ဆောင်ကိုကျွန်တော်တို့တွေကဘယ်လိုခံယူပြီးတော့မှအသက်ရှင်ကြသလဲဘယ်လိုအတွေ့အကြုံတွေဖြစ်လာရသလဲဘယ်လိုနှိမ့်ချမှုနဲ့ဘယ်လိုပြုပြင်မွမ်းမံမှုတွေကိုလှုပ်ဆောင်ခြင်းအပြင်တွေ့ကြုံရတဲ့အကြောင်းအရာလေးတွေကိုဒီနေ့လေ့လာဆွေးနွေးသွားကြမှာဖြစ်ပါတယ် But let's remind ourselves of what the different gifted leaders do. Apostles go to new places. They make disciples, they train leaders, and they form churches. ဆိုတော့ကျွန်တော်တို့ဒီဟာလေးကိုတော့ပြန်ပြီးတော့စဉ်းစားမိစေချင်တယ်ဒီနေ့တမန်တော်များကတပည့်တော်များကိုမွေးထုတ်တယ်ပြီးတော့ခေါင်းဆောင်များကိုလေ့ကျင့်ပြုစုပြောင်းထောင်တယ်ပြီးတော့အသင်းတော်ပုံများကိုခေါ်ဆောင်တတ်ကြတာတွေ့ရတယ် Evangelists go to new people. So they go, they share the gospel, and they baptize believers. ဒီနေ့ဧဝံဂေလိအမှုတော်ဆောင်ဆရာတွေကတော့ပျောက်ဆုံးတဲ့ဝိညာဉ်တွေကိုရှာဖွေတယ်ဧဝံဂေလိတရားကိုတွားရောက်လှုပ်ဆောင်တယ်ပြီးတော့ဧဝံဂေလိတရားကိုဝေမျှသက်သေခံတယ်နောက်ပြီးတော့ယုံကြည်သူအသစ်များကိုလူသစ်များကိုသခင်ဘုရားနဲ့အတူအသက်တော်အသက်တာမှာအသက်ရှင်ခြင်းတည်းဟူသောသင်ချင်းမင်္ဂလာကိုပေးကြတာတွေ့ရတယ် Please remember, like we've shared in previous lessons, that whenever we talk about share the gospel, we mean healing the sick and sharing the gospel at the same time. ဆိုတော့ကျွန်တော်တို့ဟိုအစပိုင်းတော့ကကျွန်တော်တို့ပြောပြခဲ့တဲ့သင်ခန်းစာတွေထဲမှာလည်းပါပြီးသားဖြစ်ပါတယ်အဲ့ဒါကတော့ဧဝံဂေလိတရားကိုဝေမျှသက်သေခံရမှာဒီနေ့ဘုရားသခင်ရဲ့မေတ္တာတရားကိုတပါးတယ်ပြသခြင်းအပါဝင်ဖြစ်ပါတယ်အနာရောဂါငြိမ်းခြင်းဝမ်းနဲ့ချီကွဲနေတဲ့သူတွေကိုမေတ္တာပြခြင်းနှစ်သိမ့်ခြင်းစိတ်ဒဏ်ရာခံစားနေတဲ့သူတွေကိုကျွန်တော်တို့စိတ်ဒဏ်ရာကနေလွတ်မြောက်ဖို့ကူညီပေးခြင်းနဲ့တကယ်ပဲနာကျင်ခြင်းဝေဒနာမကြမ်းမာတဲ့သူတွေကိုလည်းကူညီပေးခြင်းဆိုတဲ့အကြောင်းအရာတွေအကုန်ကဒီတရားထဲမှာဧဝံဂေလိတရားဝေမျှခြင်းအပိုင်းထဲမှာအပါပြီးဖြစ်ပါတယ် Prophets are the yellow color, and they go to exist. They minister to existing people. They pray, they correct, and they encourage. နောက်ထပ်တစ်ခွက်မှာပါတဲ့လူမျိုးကတော့ prophet ဆုကျေးဇူးရထားတဲ့သူတွေဖြစ်ပါတယ်သူတို့တွေကအခြားသောသူတွေအတွက်ဆုတောင်းပေးတယ်ပြီးတော့သူတို့တွေကိုဘုရားသခင်ရဲ့နှုတ်ကပတ်သမ္မာတရားနဲ့အညီတက်မှတ်လမ်းပြပေးတယ်ပြီးတော့နောက်ထပ်လူတွေကိုအားပေးကူညီတိဆောက်ပေးတဲ့သူတွေဖြစ်ပါတယ် The last color is the pastor teachers. They lead the church, they feed the church, and they manage the church. နောက်ဆုံးအယောင်တစ်ခုကတော့ဒီအစိမ်းရောင်လေးဖြစ်တယ်ဒီအစိမ်းရောင်လေးထဲမှာရှိတဲ့စုကျေးဇူးခံယူရရှိထားတဲ့သူကသင်းအုပ်ဆရာများနဲ့ဆရာများလို့တွေ့ရတယ်သူတို့တွေရဲ့အလုပ်ကဘာတွေလှုပ်ဆောင်တာတွေ့ရတယ်လဲဆိုတော့အသင်းတော်ကိုနှုတ်ကပတ်တော်နဲ့အညီဥဆောင်သွားတယ်နောက်ပြီးတော့သူတို့တွေကအသင်းတော်မှာရှိနေတဲ့ယုံကြည်သူတိုးတွေကိုကျွေးမွေးနှုတ်ကပတ်တော်အစစ်ကျွေးမွေးပြုစုကြတယ်တတိယချက်ကတော့ထိုထဲမှာရှိတဲ့စုကျေးဇူးရထားတဲ့ဆရာတွေကအသင်းတော်ကိုပြုစုကြတာတွေ့ရတယ် So leaders like Jesus are dependent on God, they're humble, and they train other leaders to build up the body of Christ. ဒီဘုရားသခင်ရဲ့ကျေးဇူးတော်နဲ့ခံယူရရှိထားတဲ့ဆုကျေးဇူးလက်ဆောင်တွေအပြင်ဒီအမှုတော်ဆောင်ဆရာကြီးများကသခင်ဘုရား၏အသင်းတော်ဒီဟုသောခရစ်တော်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းဒီဟုသောယုံကြည်သူများကိုနှိမ့်ချသောစိတ်ချစ်သောစိတ်တန်မိုးထားသောစိတ်နဲ့ပြုစုကြတာတွေ့ရပါတယ် Let's look at what happens when a leader or leaders are not dependent on God. ဒီသူတို့တွေက
ဖယားကိုဗဟိုပြုပြီးတော့မှဖယားကိုမှီခိုပြီးတော့မှလူတွေကိုပြုစုပြောထောင်ရတာဖြစ်ပါတယ်သို့တော်ညာလဲဆက်လက်ပြီးကျွန်တော်တို့လေ့လာကြည့်ရအောင်ဖယားကိုအမိမပြုတ်ဘဲနဲ့ဖယားကိုဗဟိုမပြုတ်ဘဲနဲ့မိမိကိုယ်ကိုမိမိဗဟိုပြုတ်တဲ့အသက်တာထဲမှာဘာတွေတွေ့ကြုံရလဲဆိုတာကိုဆက်လက်ပြီးလေ့လာကြည့်ရအောင် What happens is competition between the leaders. ကျွန်တော်တို့ခေါင်းဆောင်တွေကြားထဲမှာပြိုင်ဆိုင်မှုတွေဖြစ်လာရင်အကျိုးသက်ရောက်မှုဘာတွေဖြစ်လာနိုင်မယ်လို့ထင်ပါတယ်လေ They start competing against each other, and this tears down the body of Christ. It doesn't build up the body of Christ. ဒီနေ့ခေါင်းဆောင်တွေကြားထဲမှာပြိုင်ဆိုင်မှုတွေဖြစ်ပေါ်လာပြီဆိုရင်ဆက်ဆံရေးတွေကွာခြားလာပြီးတော့မှတဖြည်းဖြည်းနဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကိုတိဆောက်တော်သူတွေမဖြစ်တော့ဘဲနဲ့ခရစ်တော်ရဲ့ခန္ဓာကိုယ်ကိုဖြိုခွဲတဲ့သူတွေဖြစ်လာနိုင်ပါတယ် Two leaders that often compete against each other, if they're in the flesh, are the apostles against the pastors or the pastors against the apostles. And this is because it's new places versus existing places. ဥပမာအားဖြင့်ကျွန်တော်တို့အပေါ်မှာတွေ့ရတဲ့အကွက်နှစ်ကွက်ထဲမှာအယောင်နှစ်ယောင်ရှိတယ်အပြာရောင်နဲ့လေမော်ရောင်လို့ပဲဆိုကြပါစို့အပြာရောင်အကွက်နဲ့အစိမ်းရောင်အကွက်ကိုကျွန်တော်တို့နှိုင်းယှဉ်ကြည့်ရအောင်အပြာရောင်အကွက်ကတော့တမန်တော်များစုကျေးဇူးခံစားထားတဲ့သူတွေနဲ့အစိမ်းရောင်အကွက်ကတင်းအုပ်ဆရာတင်ကြားပေးတဲ့ဆရာစုကျေးဇူးရရှိထားတဲ့သူတွေအကြောင်းကိုကျွန်တော်တို့စဉ်းစားကြည့်ရအောင် So this is the blue against the green, the apostles against the pastor teachers. ဆိုတော့ဒီနေရာမှာပြိုင်ဆိုင်မှုတွေဒီနှစ်ခုကြားထဲမှာဒီစုကျေးဇူးရထားတဲ့လူနှစ်ယောက်ကြားထဲမှာပြိုင်ဆိုင်မှုတွေဖြစ်လာတဲ့အခါမှာတမန်တော်တွေကတင်းအုပ်ဆရာကိုညှင်းဆန်လာတယ်ပြိုင်ဆိုင်လာတယ်အဲ့လိုမျိုးပဲတင်းအုပ်ဆရာတွေကလည်းတမန်တော်များကိုညှင်းဆန်လာတယ်ပြိုင်ဆိုင်မှုတွေဖြစ်လာတယ် The pastors and the apostles, they don't trust each other. The pastors think, oh, apostles just want everything new. And the apostles think the pastors want everything old. ဆိုတော့ကျွန်တော်ဒီနှစ်ကွက်မှာတော့ new ဆိုတဲ့စကားလုံးလေးကအသစ်လို့ပုံဆောင်တယ်အဓိပ္ပာယ်ရတယ်အောက်က existing ဆိုတာကတော့လက်ရှိအခြေအနေလက်ရှိပြီးသားရှိပြီးသားအခြေအနေပေါ့နော်ဟိုကတော့အသစ်ဆိုတော့ဓမ္မတော်တွေကသင်ဦးဆရာတွေအမြင်မှာသူတို့တွေကအလကားနေနဲ့အသစ်ပဲလုပ်ချင်တယ်သူတို့တွေကအလကားနေနဲ့အချိန်တွေဖြုံးနေတယ်သူတို့ကအသစ်ပဲစိတ်ဝင်စားတယ်အဟောင်းတွေကိုဂရုမစိုက်ဘူးဆိုတော့မကောင်းမြင်တဲ့အမြင်တွေဖြစ်ပေါ်လာနိုင်တယ် Two other leaders that have a lot of competition if they're in the flesh are the red and the yellow, the evangelist and the prophets. အဲ့ဒီလိုမျိုးပဲနောက်ထပ်အကွက်နှစ်ကွက်ထဲမှာရှိနေတဲ့ကျွန်တော်တို့ဧဝံဂေလိအမှုတော်ဆောင်တွေနဲ့ prophet စုကျေးဇူးရထားတဲ့အမှုတော်ဆောင်တွေဂျားထဲမှာလည်းထိုကဲ့သို့ပဲတယောက်ကိုတယောက်အမြင်မကြည်မှုတွေနဲ့ဆိုင်ပြိုင်မှုတွေပြိုင်ဆိုင်မှုတွေဖြစ်ပေါ်လာတတ်ပါတယ် The evangelists want there to be new people in the church, and the prophets want to care about the existing people in the church. ဧဝံဂေလိအမှုတော်ဆောင်တွေရဲ့လှုပ်ဆောင်ချက်တွေထဲမှာသူတို့တွေကအမြဲတမ်းယုံကြည်သူအသစ်တွေကိုရခြင်းတယ်ယုံကြည်သူတွေကိုသူတို့တွေကပို့ပြီးတိုးပွားစေခြင်းတယ်ဒါကြောင့်မို့အသစ်သောအရာတွေကိုသူတို့ကအာယုံစိုက်ကြပြီမဲ့လေဒီနေ့ prophet တွေကြတော့ရှိပြီးသားလူတွေကိုအာယုံစူးစိုက်ပြီးတော့သူတို့ပြုစုပြောထောင်တတ်တာတွေကိုတွေ့ရတယ်အဲ့ဒီလှုပ်ဆောင်ချက်မတူတဲ့နှစ်ယောက်ကြားထဲမှာပြိုင်ဆိုင်မှုတွေလက်မခံမှုတွေညှင်းဆန်မှုတွေပေါ်ပေါက်လာတတ်ပါတယ် And so many times arguments start to happen when people are in the flesh and they're competing against each other. They start arguing about what's more important and what they should do. အဲ့ဒီအခါမှာ
မိမိကိုယ်ကိုမိမိရထားတဲ့စုကျေးဇူးမှာဗဟိုပြုလာပြီးတော့မှဇာတိပဂရိစိတ်တွေနဲ့တယောက်ကိုတယောက်လက်မခံနိုင်တဲ့အတိုင်းတာအကောင်းမမြင်နိုင်တဲ့အတိုင်းတာငင်းခုန်မှုတွေအမြင်ဆောင်မှုတွေဖြစ်ပေါ်လာတာတွေ့ရတယ် So competition happens because the leaders feel like they have to compete for time, they have to compete for money, they have to compete for the effort of people, and they have to compete about their spirituality. အဲ့ဒီလိုမျိုးဘုရားသခင်ဤအမှုတော်ဆောင်ခေါင်းဆောင်တွေကြားထဲမှာပြိုင်ဆိုင်မှုတွေပေါ်လာရခြင်းအကြောင်းအရာတချို့တွေကသူတို့တွေကအချိန်တွေကိုဗဟိုပြုပြီးတော့မှတယောက်နဲ့တယောက်ပြိုင်ဆိုင်မှုတွေကိုလှုပ်လာတတ်ကြတယ်။နောက်ပြီးတော့ဒုတိယတစ်ချက်အနေနဲ့သူတို့အချင်းချင်းကြားထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့မှရှင်ပြိုင်မှုတွေပြိုင်ဆိုင်မှုတွေဖြစ်ပေါ်လာတတ်တယ်။တတိယတစ်ချက်ကသူတို့အချင်းချင်းကြားထဲမှာသူတို့လုံနိုင်ကိုင်နိုင်တဲ့စူးစမ်းအားထုတ်မှုတွေသူတို့အစွမ်းအစတွေနဲ့ပတ်သက်ပြီးတော့မှတယောက်ကိုတယောက်ပြိုင်ဆိုင်မှုတွေဖြစ်လာတတ်ကြတယ်။နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့အချင်းချင်းကြားထဲမှာဝိညာဉ်ရေးရာပြိုင်ဆိုင်မှုတွေပေါ်ပေါက်လာတတ်ကြတာတွေ့ရတယ် These leaders are in the flesh and they're not depending on God because they believe that there is just a little amount of each of these and they have to grab all they can get. အဲ့ဒီလိုမျိုးခေါင်းဆောင်တွေကဇာတိပဂရိကိုဦးစားပေးပြီးတော့မှခေါင်းဆောင်မှုပြုနေတဲ့သူတွေဖြစ်တယ်တကယ်တမ်းဆိုရင်တော့သူတို့တွေကရထားတဲ့စုကျေးဇူးကိုမကျေနပ်ဘဲနဲ့အခြားသောစုကျေးဇူးတွေကိုပါသူတို့တွေကပိုင်ဆိုင်ထားတဲ့အောင်ခံယူပြီးတော့မှအသက်ရှင်လှုပ်ဆောင်တတ်ကြတဲ့ခေါင်းဆောင်တွေမျိုးဖြစ်တယ် When they're competing, you'll hear apostles say things like, "Oh, we should spend all of our time going to new places." And pastors will say, "We need to spend all of our money on the existing place on the church." Evangelists will say, "We need to spend all of our effort going to new people." And prophets will say, "We need to spend all of our time making sure our people are spiritually mature." ဥပမာအဖြစ်တမန်တော်များကတပည့်တော်တွေမွေးထုတ်ဖို့ခေါင်းဆောင်တွေမွေးထုတ်ဖို့အသင်းတော်များပုံဖော်လှုပ်ဆောင်ဖို့ရန်ကျွန်တော်တို့ငွေကြေးတွေများများအသုံးချဖို့အသုံးပြုဖို့လိုအပ်တယ်ဒါကြောင့်မလို့အဲ့ဒီအပိုင်းမှာကျွန်တော်တို့ရဲ့စီစဉ်ဥစ္စာငွေကြေးတွေကိုကျွန်တော်တို့ရင်းနှီးမြှုပ်နှံကြရအောင်လို့တမန်တော်တွေကသူတို့ရဲ့ဆန္ဒကိုဖော်ပြတဲ့အခါမှာတယောက်ဆရာစုကျေးဇူးရှိတဲ့ခေါင်းဆောင်တွေကမဟုတ်ဘူးခင်ဗျားတို့ပြောတာမှားနေတယ်ကျွန်တော်တို့ကအသင်းတော်ကိုတည်ဆောက်အောင်မှာအသင်းတော်ကအရေးကြီးတယ်အသင်းတော်ကြီးရှိမှကျွန်တော်တို့ကိုးကွယ်တဲ့သူတွေကကောင်းကောင်းမွန်မွန်နဲ့လာပြီးကိုးကွယ်နိုင်မှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ငွေကြေးတွေကိုအသင်းတော်မှာပို့ပြီးခံခန့်အောင်ရင်းနှီးမြှုပ်နှံရမယ်ဆိုတဲ့သဘောထားကွဲလွဲမှုတွေပြိုင်ဆိုင်မှုတွေငင်းခုန်မှုတွေဖြစ်လာတတ်ပါတယ်ထို့နည်းတူစွာပင်ဧဝံဂေလိစုကျေးဇူးဧဝံဂေလိအမှုတော်ဆောင်စုကျေးဇူးရထားတဲ့အမှုတော်ဆောင်တွေကဓမ္မအမှုတော်ဆောင်တွေကကျွန်တော်တို့တွေကပျောက်ဆုံးတဲ့ဝိညာဉ်တွေရရှိဖို့ရန်ကျွန်တော်တို့ငွေကြေးတွေကိုပို့ပြီးတော့ယင်းနှိမ့်မြုံနှံတဲ့တယ်ကျွန်တော်တို့ဒီဧဝံဂေလိအစီအစဉ်တွေအတွက်ကိုပို့ပြီးတော့ကျွန်တော်တို့အစီအစဉ်တွေရေးဆွဲပြီးတော့မှကျွန်တော်အသုံးချမယ်လို့သူတို့ဆိုပြောပြတဲ့အခါမှာဒီနေ့ prophet တွေစုကျေးဇူးရထားတဲ့သူတွေကြတော့ဟာအဲ့ဒါကတော့ကောင်းတော့ကောင်းပါတယ်သို့တော်ညာလေတကယ်တမ်းဆိုရင်တော့အဲ့ဒါတွေကအချိန်အများကြီးပေးရမယ်ကုန်ကျစရိတ်တွေအများများတယ်ရှိပြီးသားလူတွေကိုဝိညာဉ်ရေးရမှာရင့်ကျက်ဖို့ကျွန်တော်တို့ပို့ပြီးအာယုံစိုက်ရမယ်အာယုံစိုက်ပြီးလှုပ်ဆောင်ရမယ်ဆိုတဲ့သဘောထားချင်းမတိုက်ဆိုင်မှုအမြင်မတူမှုတွေကရှင်ပြိုင်အားထုတ်မှုတွေကိုဖြစ်လာစေပါတယ် You can tell a leader is in the flesh if this issue comes up. Jesus talked about it in Matthew 9:17. Jesus said, "Neither is new wine put into old wineskins. If it is, the skins burst and the wine is spilled and the skins are destroyed. But new wine is put into fresh wineskins, and so both are preserved." ဒီလိုမျိုးဇာတိပဂရိစိတ်သဘောနဲ့ဥဆောင်နေတဲ့ခေါင်းဆောင်မှုပိုင်းဆိုင်ရာတွေကို
တမန်ကျမ်းစာထဲမှာဒီပြဿနာကိုပေါ်ပြထားတဲ့အချက်တစ်ခုတွေ့ရပါတယ်အဲ့ဒါကတော့ရှမသက်ခရစ်ဝင်ခန်းကြီး9အငယ်18မှာပါတဲ့ဥပမာတစ်ခုလိုပါပဲရှမသက်ခရစ်ဝင်ခန်းကြီး9အငယ်18နီးဟောင်း၎င်းနီးဟောင်းသောတည်ဘူး၌အသက်သောစပြည့်ကိုထဲလိမရှိထိုသူထဲလျင်တည်ဘူးသည်စုပ်ကွဲသဖြင့်စပြည့်သည်ယို၍တည်ဘူးလဲပျက်စီးတတ်၏အသက်သောစပြည့်ကိုအသက်သောတည်ဘူး၌ထဲလိရှိ၏ထိုသူထဲလျင်နှစ်ပါးစလုံးမပျက်စီးဟုမိန့်တော်မူ၏ God's kingdom is always growing, and God is always doing a new thing. And so when apostles and evangelists go to new places and new people, it's new wine. ဘုရားသခင်ကအသက်သောအမှုကိုပြုတဲ့ဘုရားဖြစ်တယ်ဒီနေ့ကျွန်တော်တို့တွေ့ရတဲ့အပြာကွက်နဲ့အနီရောင်အကွက်ထဲမှာရှိတဲ့တမန်တော်များနဲ့ဧဝံဂေလိဓမ္မအမှုတော်ဆောင်တွေကသူတို့တွေရဲ့လှုပ်ဆောင်မှုတွေကအသစ်တွေကိုသူတို့ကအာယုံစုဆိုင်လှုပ်ဆောင်တတ်တာတွေ့ရပါတယ်။ဒါကြောင့်မလို့သူတို့တွေကအသစ်သောစပြည့်ကဲ့သို့ဖြစ်တယ်။ Jesus says that new wine should be put in new wineskins, new ways of doing things. သခင်ယေရှုခရစ်တော်ကအသစ်သောစပြည့်ကိုတဲ့အသစ်သောတည်ရဘူး၌ထဲမှာပဲထွန်းထံပါစလုံးကမပျက်စီးဘူးလို့ပြောထားတာတွေ့ရပါတယ် When a pastor or a prophet says to the apostle and the evangelist, you have to do things the way that we do them, our existing way, they're going against what Jesus taught here. သို့တော်ညာလဲသင်ဦးဆရာသင်ကြားပေးတဲ့ဆရာစုကျေးဇူးရထားတဲ့သူနဲ့ prophet စုကျေးဇူးရထားတဲ့သူတွေကအခုနပြောတဲ့တမန်တော်တို့ဧဝံဂေလိအမှုတော်ဆောင်စုကျေးဇူးရထားတဲ့သူတွေကိုမင်းတို့တွေကအမြဲတမ်းအသစ်ပဲရှာကျင်နေကြတယ်လိုချင်နေကြတယ်လက်ရှိအရာတွေကိုကြတော့ဂယုမစိုက်တတ်ကြဘူးလို့အပြစ်တင်တတ်ကြပါတယ် So leaders who are in competition against each other, Jesus says new wine needs to go into new skins and the old wine needs to be in the old skins. ဒီရှင်ပြိုင်မှုကတယောက်ကိုတယောက်ပို့ပြီးတော့မှနားလည်မှုတွေလွဲလာစေတယ်ခံယူချက်တွေကိုအမြင်မတူတာတွေကိုဗဟိုပြုပြီးတော့မှမုန်းတီးမှုတွေဖြစ်လာစေပါတယ်သခင်ယေရှုပြောထားတဲ့နှုတ်ကပတ်သမ္မာတရားကိုကျွန်တော်တို့အတူတကွဆင်ခြင်ကြည့်တဲ့အခါမှာအသစ်သောစပြည့်ကိုအသစ်သောတည်ဘူးထဲမှာထဲ့ရင်နှစ်ပါးလုံးမပြတ်စည်းသလိုစပြည့်ဟောင်းကိုတည်ဘူးဟောင်းထဲမှာထဲ့ရင်လည်းဘာမှမဖြစ်ပါဘူး Another issue that comes up when leaders are in the flesh and they're competing against each other, Paul talks about in 2 Timothy 2:14. The Bible says, remind them, and this is talking about leaders, remind them of these things and charge them before God not to quarrel about words, which does no good, but only ruins the hearers. နောက်ထပ်တွေ့ရတဲ့ပြဿနာတစ်ခုကပြဿနာနံပါတ်1အဲ့ဒီပြဿနာနှစ်ခုကတော့တမန်ကျမ်းစာထဲမှာတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး2အငယ်14မှာခေါင်းဆောင်တွေကိုပြောထားတဲ့ကျမ်းပိုက်တစ်ခုရှိပါတယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး2အငယ်14မှာဤအကြောင်းအရာများကိုသူတစ်ပါးတို့အားသတိပေးလော့အဘယ်အကျိုးကိုမျှမပြုစုကြားနာသောသူတို့၏စိတ်ကိုမှောက်လှန်လိုသောငါစကားကြောင့်သာငင်းခုန်ခြင်းကိုမပြုမိအကြောင်းသခင်ဖျားရှိ၌သစ္စာပေးလော့ Because apostles and evangelists go to new places, the believers there are new believers and they're immature in their faith. And so apostles and evangelists usually use very simple words. They talk to the people in ways they can understand very easily.
မှာအပြင်ပြကွက်ထဲမှာရှိတဲ့စုကျေးဇူးရထားတဲ့တမန်တော်စုကျေးဇူးရထားတဲ့ခေါင်းဆောင်တွေအနီကွက်ထဲမှာရှိတဲ့အင်္ဂလိပ်စုကျေးဇူးရထားတဲ့ခေါင်းဆောင်တွေကသူတို့ကအသစ်သောအရာတွေကိုသူတို့အာယုံစုဆက်ရမှာအချို့သောခရိယန်တွေကယုံကြည်သူတွေကဝိညာဉ်ရေးရမှာအားနည်းနေတဲ့အခါမှာသူတို့အတွက်ကိုတကယ်ပဲတမန်တရားအပြင်တီးဆောက်ပြီးတော့မှသူတို့အတွက်အသစ်သောဖွင့်ပြမှုတွေရှင်းပြမှုတွေကိုခံယူရရှိစေပါတယ် Pastors and prophets, though, are ministering to existing people who have been believers for a while, who are more mature in their faith. And so many times their words are a little more complicated. အခုနာတော့ခေါင်းဆောင်နှစ်ဦးကတော့ဧဝံဂေလိသတင်းစကားကိုဝင်ငှပြီးတော့မှခရစ်တော်ကိုလုံးဝမသိသေးတဲ့သူတွေအတွက်အခြေခံစပြီးတော့မှရိုးစင်းတဲ့ဤဥပမာတွေနဲ့လွယ်ကူတဲ့ဤဥပမာတွေပုံဥပမာတွေနဲ့မယုံကြည်သူတွေကိုယုံကြည်လာစေပြီးယုံကြည်ကာစလူတွေရဲ့ဝိညာဉ်ရေးရာကိုတိဆောက်ပေးတဲ့သူတွေဖြစ်တယ်။အောက်မှာရှိတဲ့တရားဥဆရာသင်ကြားပေးတဲ့ဆရာနဲ့ prophet စုကျေးဇူးရထားတဲ့သူတွေရဲ့အသက်တာမှာတော့ရှိပြီးသားခရိယန်တွေကိုအသင်းတော်ထဲမှာရှိပြီးသားခရိယန်တွေကိုပုံဝန်းကျင်မှာရှိပြီးသားခရိယန်တွေရဲ့ဝိညာဉ်ရေးအသက်တာကိုတိဆောက်ပြုပြင်ရမှာဘုရားသခင်ပေးထားတဲ့စုကျေးဇူးကိုအသုံးချထားတဲ့သူတွေဖြစ်တယ်။သူတို့အတွက်လည်းအလွန်တရာမှပဲကြီးမားတဲ့စိန်ခေါ်မှုတွေရှိတတ်ပါတယ်။ When leaders are competing against each other, when they're in the flesh, they can start quarreling about words. The apostles and the prophets say we should use more simple words. The pastors and the prophets say we should use deeper, more mature words. ဆိုတော့အခုနဖတ်သွားတဲ့ပြဿနာနံပါတ်2ရဲ့ကျမ်းပိုက်အရာတိမောသေဩဝါဒစာဒုတိယဆောင်အခန်းကြီးနဲ့အငယ်14မှာပါတဲ့စကားလိုအကြောင်းလိုမျိုးပဲအပေအကျိုးကိုမှမပြုစုတဲ့စကားတွေကြားလိုက်ရတဲ့သူတွေအတွက်စိတ်ကိုအနှောက်အယှက်ဖြစ်စေတဲ့စကားတွေအထူးသဖြင့်ဝိညာဉ်ဇာတိပဂရိသဘောနဲ့ခေါင်းဆောင်မှုပြုနေတဲ့သူတွေရဲ့အသက်တာမှာတယောက်ကိုတယောက်ပြိုင်ဆိုင်မှုတွေအပြင်စကားတွေနဲ့မြင်းခုန်လာကြတယ်ပြိုင်ဆိုင်လာကြတယ်ဒါတွေအားလုံးကအကျိုးမဖြစ်ထင်စေဘူးဆိုတာကိုသတိပေးထားတာဖြစ်တယ် So I know from personal experience, even though I have a PhD, God has gifted me as an apostle, and I use simple words and teach simple things so all people can understand them. And I have pastors so many times complain about that to me. ကျွန်တော်က PhD ဘွဲ့ရထားတဲ့ဆရာတစ်ပါးဖြစ်ပေမဲ့ဘုရားသခင်ကကျွန်တော်ကိုတမန်တော်နေရာမှာထားတာဖြစ်တယ်တမန်တော်စုကျေးဇူးကိုပေးထားတဲ့အတွက်ကြောင့်ကျွန်တော်သင်ကြားပြုစုခြင်းအားပေးတိုက်တွန်းခြင်းတွေအားလုံးကရိုးရှင်းလွယ်ကူတဲ့ဤစနစ်တွေကိုပဲကျွန်တော်အဓိကထားပြီးတော့သုံးစွဲတာကိုသိကြလိမ့်မှာဖြစ်ပါတယ် But other apostles and evangelists, they always really appreciate the teaching that I do. အခြားသောတမန်တော်တွေအခြားသောအင်္ဂလိပ်အမှုတော်ဆောင်တွေကလည်းကျွန်တော်ရဲ့သင်ကြားပို့ချတဲ့ဤစနစ်ကိုသူတို့သဘောကျပါတယ်အရန်ကိုကျေးဇူးတင်ကြတယ် So we don't need to compete. We don't need to get in the flesh. We just need to realize that we have different ministries and God blesses all of them. အခုနစကားကြံခဲ့လို့ပါသို့တော်ညာလဲသင်ဟုတ်ဆရာစုကျေးဇူးရထားတဲ့သူများနော်သင်ကြားပေးတဲ့ဆရာများကကြတော့ခက်ခဲနေနေတဲ့အကြောင်းအရာတွေကိုသူတို့တွေကတိတိကျကျလေ့လာစူးစမ်းပြီးတော့မှပြင်ဆင်ဟောကြားကြတာတွေ့ရပါတယ်အဲ့ဒီနှစ်ခုကြားထဲမှာပြိုင်ဆိုင်မှုတွေမြင်းခုန်မှုတွေအထင်လွဲမှားမှုတွေအထင်သေးမှုတွေပေါ်ပေါက်လာတဲ့အခါမှာဇာတိပဂရိသအဖြစ်အကျိုးကိုမဖြစ်စေတဲ့အရာတွေပေါ်ပေါက်လာတတ်ပါတယ် So you can tell when a leader is in the flesh and when they're competing and not depending on God because they'll quarrel about words with other leaders. They'll make remarks and criticize or say they don't understand or they're
something like that, but they'll quarrel, they'll be quarrelsome. That's a sign that they're in the flesh. ဒီနေ့စာတိပဂရိသဘောနဲ့ဥဆောင်မှုပြည့်နေတဲ့ခေါင်းဆောင်တွေရဲ့အသက်တာထဲမှာများသောအားဖြင့်တွေ့ကြုံရတာကဓမ္မကျမ်းစာထဲမှာပြောထားသလိုပဲစိတ်ကိုအနှောက်အယှက်ဖြစ်စေတယ်ငင်းခုန်စရာစကားတွေကိုပြောဆိုတာတွေ့ရတယ်နားထောင်တဲ့သူတွေအတွက်လည်းဘာအကျိုးမှမဖြစ်စေဘူးဆိုတာကိုဇာတိပဂရိသဘောနဲ့ဥဆောင်နေတဲ့ခေါင်းဆောင်တွေရဲ့အသက်တာမှာတွေ့ကြုံရမှာဖြစ်ပါတယ် Of course, they will say, oh no, I'm in the spirit, I'm speaking for God. But the truth is, if they're quarreling, they're in the flesh. အဲ့ဒီလိုမျိုးခေါင်းဆောင်တွေကတော့သူတို့ကိုသူတို့နားလည်ထားတာကတော့ငါကဘုရားသခင်အတွက်ပြောနေတာဖြစ်တယ်ငါကဝိညာဉ်သဘောနဲ့ပြောနေတာဖြစ်တယ်လို့မိမိကိုယ်ကိုမိမိထင်ကောင်းထင်နိုင်ပေမဲ့လည်းတကယ်တမ်းမှာတော့ကျွန်တော်တို့တွေကခြားသောသူတွေကိုစိတ်ကိုမှောက်လန့်လို့တော့ငါစကားကြောင့်သာငင်းခုန်ခြင်းတွေကိုပြုနေတယ်ဆိုတာကိုနားလည်ဖို့ရန်ဖြစ်ပါတယ် So we talked about competition and how it tears down the body of Christ. So what is the key to stopping the competition and building up the body of Christ? And the key is found in Philippians 4:19. And my God will meet all your needs according to the riches of his glory in Christ Jesus. ခုနဆွေးနွေးသွားတဲ့ပြဿနာနှစ်ခုကသခင်ဖျားဤကိုယ်ခန္ဓာအစိတ်ပိုင်းကိုတိဆောက်နေသောသူတွေမဟုတ်ဘဲနဲ့ဖြိုဖျက်နေသောသူတွေဖြစ်တတ်ကြပါတယ်။သို့တော်ညာလေအဲ့ဒီပြဿနာနှစ်ခုလုံးရဲ့အဓိကတော့ချက်ဖြည့်ရှင်းနိုင်တဲ့တော့ချက်ကတော့ဖိလိပ္ပိဩဝါဒစာအခန်းကြီး၄အငယ်16မှာပြောထားတဲ့ကျမ်းစကားကိုကျွန်တော်တို့အတူတူကလေ့လာကြည့်ရအောင် When leaders are walking in the grace of God, they live like Jesus, they lead like Jesus, and they're dependent on God like Jesus was. ဖိလိပ္ပိဩဝါဒစာအခန်းကြီး၄အငယ်16မှာပြောထားတယ်ငါ၏ဘုရားသခင်သည်ဘုန်းအာနုဘော်စံပေတော်မူသောစည်းစိမ်ရှိသည့်အတိုင်းသင်တို့အလိုရှိသမျှကိုယေရှုခရစ်အားဖြင့်ပြည့်စုံစေတော်မူလိမ့်မည်လို့ပြောထားတာတွေ့ရပါတယ်။ခေါင်းဆောင်တဦးကသခင်ဘုရားပေးသနာမူသောယေရှုတော်နဲ့သခင်ဘုရားပေးသနာမူတဲ့စုယေရှုကိုအမိပြုပြီးတော့မှသခင်ဘုရားနဲ့အတူအသက်ရှင်လျက်သခင်ဘုရား၌အသက်ရှင်လှုပ်ဆောင်ဖို့ရန်ဘုရားသခင်အလိုရှိပါတယ် Leaders who are walking in God's grace, who are leading with God's grace, and are dependent on God, know that he will meet all of their needs according to the riches of his glory in Jesus. ခေါင်းဆောင်ကောင်းမြည်ဒီကဘုရားသခင်ပေးသနာမူသောစုကျေးဇူးနဲ့ဘုရားသခင်ပေးထားတဲ့လက်ဆောင်တည်းဟူသောတန်ရှင်းသောဝိညာဉ်တော်အပြင်သခင်ဘုရားနဲ့အတူနေထိုင်ကသခင်ဘုရားနဲ့အတူခေါင်းဆောင်မှုပြုခြင်းအပြင်သခင်ဘုရားကဲ့သို့ပဲနှိမ့်ချသောအသက်တာတွေနဲ့ဥဆောင်သွားဖို့ရန်ဖြစ်ပါတယ် So I want you to remember whenever you see competition, it tears down the body of Christ, and it's a sign that the leaders are in the flesh and not depending on God. ဒါကြောင့်မလို့ဒီနေ့ကျွန်တော်သတိထားစေခြင်းတဲ့အကြောင်းအရာကပြိုင်ဆိုင်မှုတွေရှင်ပြိုင်မှုတွေဖြစ်လာပြီဆိုရင်တော့သခင်ဖျားရဲ့ခန္ဓာကိုယ်တည်းဟူသောအင်္ဂါချင်းတွေကိုပြုစုပြောင်းထောင်တယ်မဟုတ်ဘဲနဲ့ဖြိုဖျက်ရာကျနေတယ်ဆိုတာကိုကျွန်တော်တို့အမြဲတမ်းဆင်ញင်သတိထားစေချင်ပါတယ် When leaders know that God has given them gifts, the gift of the Holy Spirit, the gift of leadership,
and they are humble about their leadership, then cooperation can happen. ခေါင်းဆောင်ကောင်းတူကဘုရားသခင်ပေးသနာတော်မူတဲ့ယေရှုတရားကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ယုံကြည်လက်ခံပြီးတော့မှဘုရားသခင်ကကျွန်တော်တို့ကိုပေးထားတဲ့တန်ရှင်းသောဝိညာဉ်တော်ကိုမိခိုအားတကားပြီးထိုသခင်နဲ့အတူကျွန်တော်တို့အသက်ရှင်လျက်ထိုသခင်အားဖြင့်ဥဆောင်မှုကိုပြုကာနှိမ့်ချသောအသက်တာနဲ့များစွာသောသူတွေကိုသခင်ဖျားထံပို့ဆောင်ပေးတဲ့သူတွေဖြစ်ဖို့ဘုရားသခင်အလိုရှိပါတယ် When leaders cooperate together, it builds up the body of Christ. ဒါကြောင့်မလို့ထိုကဲ့သို့သောယုံကြည်ခံယူချက်ရှိသောခေါင်းဆောင်များအတူတကွလက်တွဲလှုပ်ဆောင်သွားလာခြင်းကသခင်ဘုရားရဲ့ခန္ဓာတည်းဟူသောအစိတ်အပိုင်းတွေကိုတည်ဆောက်ပြုပြင်တော်သူများသာလျှင်ဖြစ်ပါတယ် Two leaders that can really help each other and cooperate and build up the body of Christ are pastors and prophets. ခေါင်းဆောင်ကောင်းနှစ်ဦးပူးပေါင်းဆောင်ရွက်မယ်ဆိုရင်တကယ်ပဲအံ့ဩစရာကောင်းတဲ့ထူးခြားတဲ့ရလဒ်တွေကိုတွေ့မြင်ခံစားမှာဖြစ်ပါတယ်ဥပမာအဖြစ်ဓမ္မဆရာများတေအုပ်ဆရာများနဲ့ပရောဖက်များအတူတကွသဘောတူပူးပေါင်းဆောင်ရွက်ရင်တာ၍အကျိုးတွေဖြစ်လာမှာဖြစ်တယ် So pastors are the green square and prophets are the yellow square, and both of them are working with existing believers. ဆိုတော့ကျွန်တော်တို့ဒီမှာတွေ့ရတဲ့အတိုင်းပဲသင်အုပ်ဆရာသင်ကြားပေးသောသူတွေကအစိမ်းအောင်အကွက်ထဲမှာရှိပြီးတော့အဝါရောင်အကွက်ထဲမှာတော့ prophet ဆုကျေးဇူးရထားတဲ့သူတွေဖြစ်တယ် So pastors are leading the church, prophets are praying for the church, pastors are feeding the church, prophets are helping correct the church, pastors are managing the church, prophets are encouraging the church. So for the existing church and the existing people, these two leaders can cooperate together and really build up the body of Christ. အဓိပ္ပာယ်ကတော့သင်အုပ်ဆရာဆုကျေးဇူးရထားတဲ့သူတွေသူတို့တွေကအသင်းတော်ကိုဥဆောင်နေတဲ့အခါမှာ prophet ဆုကျေးဇူးရထားတဲ့သူတွေကသင်အုပ်ဆရာအတွက်အထူးဆုတောင်းပေးခြင်းအသင်းသူအသင်းသားတွေအတွက်အထူးဆုတောင်းပေးခြင်းတွေပံ့ပိုးပေးခြင်းအပြင်လက်တွဲလှုပ်ဆောင်တဲ့အခါမှာအံ့ဩဖွယ်ရာကောင်းလောက်အောင်ဝမ်းမြောက်စရာတွေဖြစ်လာမှာဖြစ်တယ်ထိုနည်းတူစွာပင်သင်အုပ်ဆရာများကအသင်းတော်မှာရှိနေတဲ့သူတွေကိုနှုတ်ကပတ်သမารတရားအစစ်တွေကိုကျွေးမွေးပြုစုတဲ့အခါမှာ prophet များကလည်းနှုတ်ကပတ်သမารတရားနဲ့အညီအသင်းသူအသင်းသားသူတွေကိုမြတ်တာနဲ့တက်မှတ်ပေးခြင်းအပြင်သူတို့နှစ်ယောက်ရဲ့လက်တွဲလှုပ်ဆောင်ခြင်းအပြင်တာ၍ဝမ်းမြောက်စရာတွေဖြစ်လာမှာဖြစ်တယ်ထိုနည်းတူစွာပင်သင်အုပ်ဆရာဓမ္မသင်အုပ်ဆရာဆုကျေးဇူးရထားတဲ့သူများကအသင်းတော်ကိုပြုစုကြမှာ prophet ဆုကျေးဇူးရထားတဲ့သူတွေကအားပေးမယ်ဒီနေ့အကြံဉာဏ်တွေပေးမယ်တိဆောက်ပေးတဲ့အခါမှာသူတို့ရဲ့ပူးပေါင်းလှုပ်ဆောင်ခြင်းတွေအပြင်များစွာသောဝမ်းမြောက်စရာတွေတွေ့မြင်ရမှာဖြစ်တယ် The next two leaders that can really help each other are the evangelist in the red square and the apostles in the blue square. ထိုနည်းတူစွာပင်အပေါ်မှာတွေ့ရတဲ့တမန်တော်များဆုကျေးဇူးရထားတဲ့အပြာရောင်အကွက်ထက်ကလူတွေနဲ့အဝံဂေလိအမှုတော်ဆောင်ဆုကျေးဇူးရထားတဲ့အနီရောင်အကွက်ထက်ကလူတွေအချင်းချင်းကလည်းအတူတူကပူးပေါင်းလှုပ်ဆောင်ခြင်းအပြင်ဝမ်းမြောက်စရာရလဒ်တွေတွေ့ကြုံမှာဖြစ်တယ် Both of these leaders are focusing on new believers in new places. ဒီဆုကျေးဇူးရထားတဲ့လူမျိုးအုပ်လုံးတမန်တော်များနဲ့အဝံဂေလိဆရာသူတို့ရဲ့အဓိကအာယုံဆုစိုက်မှုတွေကအသစ်သောအရာတွေကိုသူတို့ကအာယုံဆုစိုက်တတ်ကြတာဖြစ်တယ် So when they cooperate together, they go, they share the gospel, they baptize believers, they make disciples, they train leaders, they point churches. ဆိုတော့အဲ့ဆုကျေးဇူးရထားတဲ့လူနှစ်ဦးကဧဝံဂေလိဝင်ငှခြင်းအရာကိုသူကအရန်ကိုစိတ်အားထက်သန်တယ်သူတို့အစီအစဉ်တွေဆွဲကြတယ်
သူတို့တွားကြတယ်ပြီးတော့မယုံကြည်သူတွေကိုတွေ့တဲ့အခါမှာတပည့်တော်များဖြစ်စီဖို့သူတို့တွေကလှုပ်ဆောင်ကြတယ်အဲ့ဒီတပည့်တော်တွေကနေပြီးတော့မှသူတို့ထပ်ပြီးတော့မှခေါင်းဆောင်တစ်တွေပြုစုပြောထောင်တာတွေသူတို့ကအာတန်ကြတယ်အဲ့ဒီအပြင်ကိုပဲသူတို့တွေကအသင်းတော်အသစ်များပေါ်ပေါက်လာဖို့ရန်သူတို့ကပြုစုပြောထောင်ကြတာတွေ့ရပါတယ် So it's very easy for them to cooperate together. And I don't know if you noticed, but the 7 steps of Jesus' mission to reach the world are here in the new people and the new places. ဆိုတော့ထိုသူနှစ်ယောက်ကတမန်တော်များနဲ့ဧဝံဂေလိစုကျေးဇူးဧဝံဂေလိဆရာစုကျေးဇူးရထားတဲ့ထိုသူနှစ်ယောက်ရဲ့သဘောတူပြီးတော့မှပူးပေါင်းလှုပ်ဆောင်မှုတွေကအံ့ဩဖွယ်ရကောင်းလောက်အောင်ပဲဝမ်းမြောက်ပျော်ရွှင်ရတယ်။ဒီချီနူးရတဲ့အကျိုးရလဒ်တွေကိုလည်းတွေ့မြင်ခံစားရတာတွေ့တယ်။မိတ်ဆွေတို့လွန်ခဲ့တဲ့သင်ခန်းစာတွေမှာသင်ကြားပေးခဲ့တဲ့နော်ကဘာအနှံ့ကိုဘုရားသခင်ရဲ့အလိုတော်ပြည့်စုံစေဖို့ရန်အလို့ငါဆိုပြီးတော့မှသခင်ယေရှုခရစ်တော်ရဲ့နီးပြူဟာဆိုတဲ့အဆင့်9ဆင့်နော်ကျွန်တော်တို့မြေပုံလမ်းပြမြေပုံအဆင့်9ဆင့်ကိုမိတ်ဆွေတို့တည်ပြီးသားလူတွေလည်းရှိကောင်းရှိပါလိမ့်မယ် So they cooperate by sharing their time, their money, their effort, and their spirituality. All of those work really well together to cooperate. အဲ့ဒီလိုမျိုးပူးပေါင်းဆောင်ရွက်မှုဆိုတဲ့အနေအထားမှာအချင်းချင်းမျှဝေကြတယ်အချင်းချင်းတိုင်ပင်ကြတယ်အချင်းချင်းကြည်ကျူးပြုစုကြတယ်အဲ့ဒီခါမှာဘာတွေပါဝင်လာလဲဆိုတော့အချိန်တွေကိုလည်းအချင်းချင်းမျှဝေတက်လာကြတယ်ငွေကြေးတွေကိုလည်းအချင်းချင်းမျှဝေတက်လာကြတယ်နောက်ပြီးတော့မှတယောက်မှရှိတဲ့စုကျေးဇူးအစွမ်းတတ္တိခွန်အားအရေးချင်းတွေကိုအချင်းချင်းမျှဝေပြီးတော့မှသူလုံနိုင်တဲ့အရာနဲ့ကိုလုံနိုင်တဲ့အရာပေါင်းဆက်ပြီးတော့မှလှုပ်တက်လာကြတယ်ဝိညာဉ်ရေးရမှာလည်းသူတည်တဲ့အရာနဲ့ကိုတည်တဲ့အရာတွေကိုအတူတူကဆွေးနွေးတိုင်ပင်ပြီးတော့မှသဘောတူပြီးတော့မှပေါင်းဖော်တက်လာကြတာတွေ့ရတယ် So when they cooperate, it builds up the body of Christ. And the key to cooperation is found in Matthew 10:8. Freely you have received, freely give. ဒီနေ့ပူးပေါင်းဆောင်ရွက်ခြင်းလှုပ်ဆောင်ချက်ကဝိညာဉ်ပဂရိသဘောနဲ့ဥဆောင်နေတဲ့ခေါင်းဆောင်များရဲ့အသက်တာထဲမှာတွေ့ရပြီးတော့သူတို့ရဲ့ပူးပေါင်းလှုပ်ဆောင်ခြင်းသာသနာကသခင်ယေရှုခရစ်တော်ဖခင်ရဲ့ခန္ဓာတည်းဟူသောအစိတ်ပိုင်းတွေကိုတည်ဆောက်တော်သူများဖြစ်တယ်ဆိုတာကိုနားလည်ရပါတယ်။အဲ့ဒီဟာရဲ့အဓိကတော့ချက်ကတော့ရှင်မသက်ခရစ်ဝင်အခန်းကြီး30အငယ်8မှာဒီလိုပြောထားပါတယ်။သင်တို့သည်အဖိုးမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖိုးမခံဘဲပေးကမ်းကြလောလို့ပြောထားတာတွေ့ရပါတယ်။ Leaders cooperate when they realize that God has given them the gift of the Holy Spirit. He has given them the gift of being a leader. And so very humbly, they say to themselves and to other leaders, freely I have received, freely I give to you. ဒီနေ့ဘုရားသခင်ရဲ့လူများဝိညာဉ်သဘောနဲ့ဥဆောင်နေတဲ့ခေါင်းဆောင်များရဲ့အသက်တာထဲမှာကျွန်တော်တို့ကဘုရားသခင်ရဲ့ကျေးဇူးတော်ကိုဘာအဖိုးခါမှမပေးဘဲနဲ့ခံယူရရှိထားတဲ့သူတွေဖြစ်တယ်။အဲ့ဒီအပြင်ကိုပဲဘုရားသခင်ကကျွန်တော်တို့ကိုချစ်လုံးအားကြီးလို့စုနေနဲ့ဥဆောင်ပေးမဲ့တန်ရှင်သောဝိညာဉ်တော်ကိုဘုရားကကျွန်တော်တို့ကိုပေးထားတယ်။ကျွန်တော်တို့ဘက်ကဘာမှစ조사အားထုတ်မှုမပါဘဲဘုရားသခင်ရဲ့ကျေးဇူးတရားတက်တက်ဆိုတာကိုနားလေသဘောပေါက်သွားတဲ့ခါမှာထိုခေါင်းဆောင်တွေရဲ့အသက်တာမှာဘုရားနဲ့ပဲအတူသွားလာပြီးတော့မှဘုရားသခင်ခရစ်တော်ဥဆောင်တဲ့အတိုင်းဥဆောင်မှုတွေပြုလာတယ်သူတို့ရဲ့အသက်တာထဲမှာအဓိကတွေ့ရတာကတော့နှိမ့်ချသောအသက်တာတွေတွေ့ရတာဖြစ်တယ်ထို့သောသူတွေကြားထဲမှာပြိုင်ဆိုင်မှုအနိုင်လိုမှုမတွေ့ရတော့ပါဘူး When you see leaders cooperating with each other, you know that they're in the Spirit. You know they're using their gifts of leadership the way God wants them to,
And you know they're like Jesus because Jesus gave us gifts to lead, and these leaders are giving their gifts to others to lead. ဝိညာဉ်ပဂတိသဘောနဲ့ဥဆောင်နေတဲ့ခေါင်းဆောင်ရဲ့အသက်တာထဲမှာတခြားသောသူတွေကကြီးလိုက်တာနဲ့ကိုအော်သူ့ရဲ့စကားကကြားနာတဲ့သူတွေအတွက်အကျိုးကိုဖြစ်ထွန်းစေတာပဲသူ့ထဲမှာဝိညာဉ်တော်နဲ့ပြည့်ဝနေတယ်သူပြောတဲ့စကားတွေကကြားရတဲ့သူတွေအတွက်တကယ်ပဲအားဖြစ်စေတယ်တိဆောက်စရာဖြစ်စေတယ်ဒါကြောင့်မလို့သူကခရစ်တော်ရဲ့ခန္ဓာကိုယ်ကိုတိဆောက်ပေးတဲ့သူဖြစ်တယ်သူကတကယ်ပဲခရစ်တော်ကဲ့သို့ဥဆောင်နေတဲ့ခေါင်းဆောင်ကောင်းတူဖြစ်တယ်ဆိုတာကိုတွေ့မြင်နားလည်နိုင်ရမှာဖြစ်ပါတယ် The last thing that leaders can do, they can be in competition with other leaders, or they can cooperate with other leaders, or they can see transformation with other leaders. ဒီနေ့နောက်ဆုံးအချက်တစ်ခုအနေနဲ့ကျွန်တော်ပြောပြချင်တာကတော့ခေါင်းဆောင်ကောင်းတူအသက်တာထဲမှာပထမဆုံးကျွန်တော်ဆွေးနွေးသွားတဲ့ပြိုင်ဆိုင်မှုတွေနဲ့ခေါင်းဆောင်နေတဲ့ခေါင်းဆောင်တယောက်ဖြစ်မလားသို့မဟုတ်ပူးပေါင်းဆောင်ရွက်တတ်တဲ့ခေါင်းဆောင်တယောက်ဖြစ်မလားသို့မဟုတ်တတိယအချက် transformation ဆိုတဲ့အသွင်ပြောင်းနေတဲ့အသွင်ပြောင်းသွားတဲ့ခေါင်းဆောင်တူဖြစ်မလားဆိုတာကိုကျွန်တော်တို့စဉ်းစားစီချင်ပါတယ် Transformation only happens when leaders are very dependent on God, very humble and working together, and they begin to work together and train other leaders how to build up the body of Christ. တကယ်စစ်မှန်စွာနဲ့အသွင်ပြောင်းသွားတဲ့ခေါင်းဆောင်တယောက်ရဲ့အသက်တာထဲမှာတခြားသောအရာဘယ်အရာကိုမှအာယုံဆုဆိုင်မိခိုခြင်းမရှိတော့ဘဲနဲ့ဖျားပေါ်မှာပဲမိခိုအားထားပြီးတော့မှဘုရားသခင်နဲ့အတူသွားလာပြီးတော့မှခရစ်တော်ကဲ့သို့ပဲနှိမ့်ချသောအသက်တာနဲ့အသက်ရှင်နေတဲ့သူတစ်ယောက်ဖြစ်သွားတာကိုတွေ့ရမှာဖြစ်တယ် One example of transformation is when a church has revival, when there's a lot of people who get saved and baptized all of a sudden, maybe because there's a speaker or because the Spirit of God moves so strong in the church. ဥပမာတစ်ခုအပြင်ကျွန်တော်အသင်းတော်ရဲ့နိုးထခြင်းအစီအစဉ်တစ်ခုမှာတကယ်ပဲများစွာသောသူတွေကတကယ်ပဲအပြစ်တွေဝင်ချတောင်းပန်ပြီးတော့မှဘုရားသခင်ရဲ့တိုးထီခြင်းတန်ရှင်းသောဝိညာဉ်တော်ဘုရားရဲ့တိုးထီခြင်းအပြင်အပြစ်တွေကိုဖော်ပြဝင်ချတောင်းပန်ပြီးတော့မှသူတို့တွေကဗတ္တိဇံမင်္ဂလာကိုခံယူကြတယ် Another example of transformation is when there's a house church planting movement. Maybe there were a few churches before, but all of a sudden there are many new churches and God's kingdom grows very quickly and powerfully. အခုနောက်တော့ကအရာကကျွန်တော်တို့အသင်းတော်ထဲမှာအသင်းတော်ရဲ့နိုးထခြင်းအစီအစဉ်တစ်ခုမှာဖြစ်ပေါ်သွားတဲ့အသွင်ပြောင်းခြင်းယုံကြည်သူများအသက်တာထဲမှာအသွင်ပြောင်းလဲသွားခြင်းဒုတိယအချက်ကတော့ကျွန်တော်တို့မထင်ရှားတဲ့အရက်ဒေတာထဲမှာရှိနေတဲ့လူနည်းစုများကိုးကွယ်နေတဲ့အသင်းတော်စုလေးတွေတပည့်တော်စုလေးတွေအပြင်ဘုရားသခင်ကကြီးသောအမှုတွေကိုပြုပြီးတော့မှတပည့်တော်စုပေါင်းမြောက်များစွာတိုးပွားလာစေခြင်းဖြစ်ပါတယ် Transformation doesn't happen very often. We don't often see revivals in churches. We don't often see house church planting movements. အသွင်ပြောင်းခြင်းအဖြစ်အပျက်တွေကအစဉ်အမြဲကျွန်တော်တို့တွေ့မြင်နေကြရတာမဟုတ်ပါဘူးကျွန်တော်တို့အသင်းတော်ရဲ့နိုးထခြင်းအစီအစဉ်တချို့မှာအသွင်ပြောင်းခြင်းတွေကျွန်တော်တို့တွေ့မြင်ရတတ်ကြပါတယ်ထိုနည်းတူစွာပင်ကျွန်တော်တို့တပည့်တော်စုများနော်ဝေးလံခေါင်တီတဲ့ခက်ခဲတဲ့
စုရက်တွေမှာရှိနေတဲ့စုယုံပြီးတော့မှကိုးကွယ်မှုပြုနေတဲ့အိမ်အသင်းတော်တွေမှာလည်းအသွင်ပြောင်းခြင်းအဖြစ်အပျက်တွေကိုရံဖန်ရံခါတွေ့ရတတ်ပါတယ် And the reason for this is because the leaders that help transformation take place are opposite from each other, and it's hard for them to work together, and it takes a lot of God's grace and a lot of humility for them to work together. အဲ့ဒီအသွင်ပြောင်းခြင်းရလတ်ရရှိရခြင်းရဲ့အဓိကအကြောင်းရင်းကဥဆောင်နေတဲ့ခေါင်းဆောင်များကမတူတဲ့စုကျေးဇူးတွေပေါ်မှာရှင်ပြိုင်မှုအားထုတ်မှုတွေမပြုတ်လို့တော့ဘဲနဲ့အချင်းချင်းတယောက်ကိုတယောက်ဝိညာဉ်သဘောနဲ့ဘေးမှာလက်ခံပြုစုပြီးတော့မှတယောက်ကိုတယောက်အတိမတ်ပြုပြီးတော့မှဒီနေ့အစီအစဉ်များဖျားခင်လုံးမဲ့အစီအစဉ်တွေကိုဝန်ခံလျက်ဒီနှုတ်ထခြင်းအသွင်ပြောင်းခြင်းတွေကိုမျှော်လင့်တဲ့အခါမှာဘုရားသခင်ကသူတို့အသက်တာထဲမှာထူးခြားတဲ့အသွင်ပြောင်းမှုတွေအဖြစ်အပျက်တွေကိုဖြစ်ပေါ်စေတာဖြစ်တယ် It takes a lot of trust between the leaders because they're opposite of each other. For example, to see a revival in a church, pastors and evangelists have to work together. အထူးသဖြင့်အသင်းတော်အတွင်းမှာကျင်းပပြုလုပ်တဲ့နိုးထခြင်းအစီအစဉ်တစ်ခုမှာပေါ်ပေါက်လာတဲ့အသွင်ပြောင်းခြင်းမှာပါဝင်ကြတဲ့သူတွေကကြည့်မယ်ဆိုရင်တော့စုကျေးဇူးမတူတဲ့သူနှစ်ယောက်အပြင်အသွင်ပြောင်းခြင်းတွေဖြစ်ပေါ်စေတတ်တာတွေ့ရတယ်။ဥပမာအဖြစ်အသင်းတော်ထဲမှာဖြစ်ပေါ်လာတဲ့နိုးထခြင်းနဲ့ယုံကြည်သူပြောင်းလဲလာတဲ့ယုံကြည်သူတွေအဖြစ်ပြက်မှာအသင်းတော်ကသင်းအုပ်ဆရာစုကျေးဇူးရရှိထားတဲ့သူနဲ့အင်းဝင်ဂေလိစုကျေးဇူးရရှိထားတဲ့အမှုတော်ဆောင်နှစ်ယောက်ကတကယ်တမ်းကြည့်မယ်ဆိုရင်တော့ဆန့်ကျင်ဘက်နေရာမှာရှိကြတယ်သူတို့နှစ်ဦးလက်တွဲပြီးလှုပ်ဆောင်ဖို့ရာမှာအဓိကအကြဆုံးကတော့ဝိညာဉ်သဘောနဲ့လက်တွဲလှုပ်ဆောင်ဖို့ဖြစ်ပါတယ်နှိမ့်ချသောစိတ်နဲ့လက်တွဲလှုပ်ဆောင်ခြင်းပဲဖြစ်ပါတယ် These leaders have a hard time trusting and cooperating because the evangelist focuses on new people and the pastor focuses on the existing place, the church. အဲ့ဒီမတူညီတဲ့လူနှစ်ယောက်ရဲ့စုကျေးဇူးမတူညီတဲ့လူနှစ်ယောက်ရဲ့ကြီးမှန်းချက်သူတို့ရဲ့ခံယူချက်တွေကတယောက်နဲ့တယောက်လုံးဝမတူပါဘူးဥပမာအဖြစ်အနီအောင်ကွက်ထဲမှာရှိနေတဲ့အေဝံဂေလိစုကျေးဇူးရထားတဲ့သူကကြတော့အသစ်တွေကိုသူကမျောလင်းတဲ့သူဖြစ်တယ်အာယုံဆုဆိုင်တဲ့သူဖြစ်တယ်သို့တော်ညာလဲသူ့ရဲ့စန့်ကျင်ဘက်အစိမ်းကွက်ထဲမှာရှိတဲ့သင်းအုပ်ဆရာစုကျေးဇူးရထားတဲ့သူကကြတော့လက်ရှိနေတဲ့သူတွေကိုအထူးအာယုံဆုဆိုင်တဲ့သူဖြစ်တယ်ဒါကြောင့်သူတို့ရဲ့မျောလင်းခြင်းနဲ့သူတို့ရဲ့အာယုံဆုဆိုင်မှုတွေကလုံးဝမတူညီတဲ့အတွက်ကြောင့်သူတို့နှစ်ဦးကြားထဲမှာအဓိကလိုအပ်တာကတော့ယုံကြည်စိတ်ချမှုဖြစ်ပါတယ် But if they have faith in God together, hope in God together, and love from God for each other, God can transform the church with their ministry together. ယုံကြည်စိတ်ချမှုလို့ပြောတဲ့အခါမှာဘာကိုယုံကြည်စိတ်ချမှာလဲဘုရားသခင်ဘုံမှာယုံကြည်စိတ်ချတယ်ဘုရားသခင်ကကြီးသောမှုကိုပြုနိုင်တဲ့ဘုရားဖြစ်တယ်ဆိုတာကိုယုံကြည်စိတ်ချတယ်ဘုရားကဒီအမှုတွေကနေပြီးတော့မှဘုရားသခင်ဘုန်းတော်ကိုထင်ရှားစေမယ့်အမှုဖြစ်မယ်ဆိုတာကိုလုံးဝယုံကြည်စိတ်ချတဲ့အခါမှာမတူညီတဲ့စုကျေးဇူးရထားတဲ့လူနှစ်ယောက်ကအတူတူကပူပေါင်းလှုပ်ဆောင်တဲ့အခါမှာအသွင်ပြောင်းခြင်းတွေမြင်တွေ့ရတာဖြစ်တယ် For the kingdom of God, for a house church planting movement, for transformation to happen there, prophets and apostles have to work together. ဘုရားသခင်ရဲ့နိုင်ငံတော်အတွက်ဆိုရင်တော့မတူညီတဲ့စုကျေးဇူးရထားတဲ့သူတွေသဘောတူပြီးပူးပေါင်းဆောင်ရွက်ခြင်းအပြင်အသွင်ပြောင်းလဲခြင်းတွေများစွာမြင်တွေ့ခံစားမှာဖြစ်တယ်။အခုတွေ့ရတဲ့အကွက်နှစ်ကွက်ကအပြာရောင်အကွက်ထဲမှာရှိနေတဲ့တမန်တော်စုကျေးဇူးရထားတဲ့သူများနဲ့အဝါရောင်အကွက်ထဲမှာရှိနေတဲ့ prophet စုကျေးဇူးရထားတဲ့သူနှစ်ယောက်ကစန့်ကျင်ဘက်တွေပုံသဏ္ဍာန်ရှိတယ်။ The reason we don't see more house church planting movements
is it's very difficult for these two types of leaders to trust each other because they're opposite from each other. ဆိုတော့ကျွန်တော်တို့ရဲ့အသင်းတော်များတိုးပွားလာခြင်းနော်မယုံကြည်သူများတိုးယုံကြည်သူများတိုးပွားလာခြင်းအိမ်အသင်းတော်များတိုးပွားလာခြင်းအာရပါရအာရရှင်လန်းမှုမတွေ့ရခြင်းအဓိကအကြောင်းအရာကမတူညီတဲ့စုကျေစုရထားတဲ့ခေါင်းဆောင်များကပူပေါင်းဆောင်ရွက်လှုပ်ဆောင်ခြင်းအားနည်းတဲ့အတွက်ကြောင့်အသွင်ပြောင်းခြင်းတွေများစွာမတွေ့ရခြင်းပဲဖြစ်ပါတယ် But when these leaders recognize that it's only by the grace of God that they can walk with God, that they can lead, God has given them the gifts and they're humble and they believe in each other and work together, then transformation can happen and the kingdom of God expands quickly and powerfully. သို့တော်ညာလဲမတူညီတဲ့စုကျေစုရထားတဲ့ခေါင်းဆောင်များကဘုရားသခင်ရဲ့အလိုတော်ကိုဝန်ခံပြီးတော့မှဘုရားသခင်ပြုတဲ့ကျေးဇူးတရားနဲ့ကျွန်တော်တို့ပြောခဲ့သလိုပဲဘုရားသခင်ပေးသနာတော်မူသောတန်ရှင်းသောဝိညာဉ်တော်အားဖြင့်တဦးကိုတဦးကျွန်တော်တို့လက်ခံပြီးတော့မှအချင်းချင်းအင်္ဂါချင်းဖြစ်ကြောင်းကိုဝန်ခံပြီးတော့မှကျွန်တော်တို့ဘုရားသခင်ရဲ့နိုင်ငံတော်ဘုန်းတော်အတွက်အာယုံဆုစိုက်ပြီးလှုပ်ဆောင်သွားမယ်ဆိုရင်တော့မတူညီတဲ့စုကျေးဇူးများဆန့်ကျင်ပဲဖြစ်နေတော့ညာလေအတူတူကပူးပေါင်းဆောင်ရွက်ခြင်းအဖြစ်များစွာသောအသွင်ပြောင်းလဲတိုးတက်မှုတွေမြင်တွေ့ရမှာဖြစ်တယ် God wants churches to be in revival and to grow, and he wants his kingdom to grow powerfully. And when we're in the Spirit, we want the same thing. ချစ်စွာသောညီကိုမောင်တို့များဘုရားသခင်ကအသင်းတော်တိုင်းကိုနိုးထပြီးတော့မှဘုရားသခင်ဘုန်းတော်ထင်ရှားစေဖို့ရန်အလိုရှိသလိုကျွန်တော်တို့ယုံကြည်သူအရောက်စီတိုင်းဒီလေအသင်းတော်တိုင်းကိုနိုးထခြင်းနဲ့ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ရန်ကျွန်တော်တို့လည်းအလိုရှိပါတယ် So the key for transformation to happen is what Jesus said in John 15:13. Greater love has no one than this, that someone lay down his life for his friends. ဒါကြောင့်မလို့ကျွန်တော်တို့ဝိညာဉ်ရေးရာခေါင်းဆောင်များအတူတကွလက်တွဲလှုပ်ဆောင်ခြင်းအပြင်အသွင်ပြောင်းလဲတိုးတက်ရမှာဖြစ်ပေါ်လာဖို့ရန်အဓိကကြတဲ့တောချက်တစ်ချက်ကတော့ရှင်ဟခရစ်ဝင်ခန်းကြီး15အငယ်73မှာပါတဲ့ကျမ်းပိုက်လေးပါရှင်ဟခရစ်ဝင်ခန်းကြီး15အငယ်73ကိုအဆွေတို့အဖို့အလို့ငါကိုအသက်ကိုစွန့်ခြင်းမေတ္တာထက်တာ၍မြတ်သောမေတ္တာသည်အဘယ်သူ၌မျှမရှိ So when the pastor lays down his life, and he wants more than anything else for the evangelist to be successful, transformation can happen. သူအတွက်ကြောင့်သင်အုပ်ဆရာဓမ္မဆရာစုကျေးဇူးရထားတဲ့ခေါင်းဆောင်ကောင်းတို့ကဧဝံဂေလိအမှုတော်မြတ်အတွက်မိမိအသက်ကိုပဲဇတေးပြီးဖခင်ရဲ့မေတ္တာကိုပြသဖို့ပြသမယ်ဆိုရင်ထူးခြားတဲ့အသွင်ပြောင်းလဲမှုရလဒ်တွေမြင်တွေ့ခံစားရမှာဖြစ်ပါတယ် In the same way, when the evangelist wants more than anything for the pastor to succeed and lays down his life for the pastor, then transformation can take place. ထိုနည်းတူစွာပင်ဧဝံဂေလိဓမ္မအမှုတော်ဆောင်စုကျေးဇူးရထားတဲ့သူကအသင်းတော်ဥဆောင်နေတဲ့သင်းအုပ်ဆရာဓမ္မဆရာအတွက်မိမိအသက်ကိုရင်းပြီးတော့မှဖခင်မြတ်တာကိုဖော်ပြပြီးအသင်းတော်ကြီးတိုးတက်လာဖို့အသင်းတော်ကြီးခိုင်ခန့်လာဖို့မိမိအသက်ကိုရင်းပြီးတော့မှမေတ္တာပြတဲ့အခါမှာအသွင်ပြောင်းခြင်းရလဒ်တွေကိုတာ၍တူ၍မြင်တွေ့ခံစားလာမှာဖြစ်ပါတယ် When the apostle lays down his life and wants more than anything for the prophet to succeed, then transformation takes place. ထိုနည်းတူစွာပင်တမန်တော်စုကျေးဇူးရထားတဲ့ခေါင်းဆောင်တွေက prophet စုကျေးဇူးရထားတဲ့သူတွေရဲ့သာသနာအမှုတော်မြတ်အတွက်
အောင်မြင်ခြင်းတွေကိုရမယ်ဆိုရင်သူတို့အသက်ကိုတော့မနှမျောပဲနဲ့ဘုရားရဲ့မြတ်တန်အပြင်ယဉ်ဒီမြုပ်နှံပေးနိုင်တဲ့ခေါင်းဆောင်ကောင်းတွေဖြစ်လာမယ်ဆိုရင်တော့ထူးခြားတဲ့အသွင်ပြောင်းလဲခြင်းအပြင်များစွာသောအကျိုးရလဒ်တွေကိုမြင်တွေ့ခံစားရမှာဖြစ်ပါတယ် And when the prophet humbles himself and wants more than anything for the apostle to win and succeed, then transformation can take place. ထိုနည်းတူစွာပင် prophet စုကျေးဇူးရထားတဲ့သူများကလည်းတမန်တော်စုကျေးဇူးရထားတဲ့သူတွေရဲ့သာသနာအမှုတော်မြတ်အတွက်ဘုန်းတော်ထင်ရှားစေဖို့ရန်ပါဝင်ဖို့လိုအပ်လာပြီဆိုရင်ဘုရားသခင်ရဲ့မြတ်တာကိုမိမိအသက်ကိုမနှမျောပဲနဲ့ပေးဆက်ခြင်းအပြင်အသွင်ပြောင်းလဲမှုများရဲ့အကျိုးရလဒ်များကိုထူးခြားစွာမြင်တွေ့ခံစားလာနိုင်မှာဖြစ်ပါတယ် So in Matthew 23, 11, 12, the disciples had asked Jesus who was the greatest leader. And Jesus said this, "The greatest among you shall be your servant. Whoever exalts himself will be humbled, and whoever humbles himself will be exalted." ရှမသက်ခရစ်ရဲ့အခန်းကြီး23အငယ်ရှမသက်ခရစ်ရဲ့အခန်းကြီး23အငယ်17နဲ့12မှာဒီလိုပြောထားပါတယ်ရှမသက်ခရစ်ရဲ့အခန်းကြီး23အငယ်17နဲ့12မှာသင်တို့တွင်ကြီးဖြစ်သောသူသည်သင်တို့အစေခံဖြစ်ရမည်အကျဉ်သူသည်မိမိကိုချီးမြှောက်အပ်ထိုသူသည်နှိမ့်ချခြင်းသို့ရောက်လက်တံအကျဉ်သူသည်မိမိကိုယ်ကိုနှိမ့်ချအပ်ထိုသူသည်ချီးမြှောက်ခြင်းသို့ရောက်လက်တံလို့ပြောထားပါတယ် When we walk according to God's grace, we lead by his grace. We are humble because we know he's given us the gift of the Spirit and he's given us the gift of the leadership. And we lay down our lives for our friends. Then we are like a leader that's like Jesus. Then we are a servant. ဝိညာဉ်ပဂတိသဘောနဲ့အသက်ရှင်တဲ့ခေါင်းဆောင်တူရဲ့အသက်တာထဲမှာဘုရားသခင်ပြုတော်မူသောကျေးဇူးတရားကိုတကယ်ပဲခံစားရရှိပြီးတော့မှဘုရားသခင်ပေးသနာတော်မူတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ကျေးဇူးပြုခြင်းတွေကိုသာဝေတိုး၍တည်လာတာနဲ့အမျှမိမိကိုယ်ကိုမိမိမြင်လာတယ်ငါမဟုတ်တော့ဘူးဆိုတဲ့သဘောတဘာဝတွေနဲ့နှိမ့်ချသောစိတ်သဘောနဲ့ဘုရားကိုအားကိုးပြီးတော့မှဘုရားကိုအမိပြုပြီးတော့မှငါကိုဘုရားသခင်ပေးထားတဲ့ဆုကျေးဇူးကဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့ဘုရားသခင်အတွက်ဘုရားသခင်အဖို့ဆိုတဲ့ထူးခြားတဲ့ပြောင်းလဲမှုတွေနဲ့နှိမ့်ချသောအသက်တာနဲ့အသက်ရှင်သွားလာလှုပ်ဆောင်တဲ့ခေါင်းဆောင်များဖြစ်ပါတယ် So we learned today about working together, that sometimes leaders compete against each other when they're in the flesh. They cooperate with each other when they're in the spirit, and they bring so much glory to God when they transform their relationships with other leaders. အဲကြောင့်မလို့ဒီနေ့ကျွန်တော်တို့ခရစ်တော်ကဲ့သို့ခေါင်းဆောင်များရဲ့သင်ခန်းစာထဲမှာသင်ခန်းစာနံပါတ်3အတွက်ကျွန်တော်တို့တွေလေ့လာခဲ့ကြတယ်သင်ခန်းစာနံပါတ်3ကတော့အချင်းချင်းလက်တွဲအမှုတော်ဆောင်ခြင်းဆိုတဲ့ခေါင်းစဉ်လေးဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်တို့လေ့လာတွေ့ရှိရတဲ့အရာတွေကဇာတိပဂတိသဘောနဲ့ခေါင်းဆောင်တွေရဲ့အသက်တာထဲမှာအမြဲတမ်းရှင်ပြိုင်မှုတွေပြိုင်ဆိုင်မှုတွေငင်းခုန်မှုတွေနဲ့ဥဆောင်နေတဲ့ဇာတိပဂတိခေါင်းဆောင်တွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့တွေ့ကြုံရတယ်ထို့အတူပဲကျွန်တော်တို့ပတ်ဝန်းကျင်မှာဝိညာဉ်သဘောနဲ့တယောက်ကိုတယောက်ပူးပေါင်းဆောင်ရွက်မှုတွေနဲ့မျှဝေပြီးတော့မှတယောက်ကိုတယောက်လေးစားတန်ဖိုးထားပြီးတော့မှအတိမတ်ပြုပြီးတော့မှလှုပ်ဆောင်တဲ့ခေါင်းဆောင်တွေလည်းကျွန်တော်တို့တွေ့ရတယ်နောက်ဆုံးတစ်ချက်ကျွန်တော်တို့လေ့လာခဲ့တယ်အသွင်ပြောင်းလဲခြင်းတွေထူးခြားမှုအကျိုးရလဒ်တွေဖြစ်ပေါ်လာစေတဲ့ခေါင်းဆောင်ကောင်းများမည်ဒီကမိမိကိုယ်ကိုမိမိညှင်းပယ်ပြီးတော့မှကိုရထားတဲ့အရာတွေကိုသိထားတဲ့အရာတွေ
ကိုလုံနေတဲ့အရာတွေအားလုံးကသခင်ဖျားကြောင့်ပဲဖြစ်တယ်။ဒါကြောင့်မလို့သခင်ဖျားအဖို့မိမိအသက်ကိုပင်စွန့်ပြီးတော့မှအချင်းချင်းတယောက်ကိုတယောက်ပူးပေါင်းလျက်လှုပ်ဆောင်သွားတတ်တဲ့ခေါင်းဆောင်ကောင်းများဖြစ်ပါတယ်။ In our next lesson, we're going to talk about mistakes that each of these leaders make and how you can avoid making those mistakes in your ministry. ရှေ့လာမယ့်တောက်ချာနေ့မှာတော့ကျွန်တော်တို့ဆက်လက်ဆွေးနွေးသွားမယ်ခေါင်းဆောင်ခရစ်တော်ကဲ့သို့သောခေါင်းဆောင်မှုပြုခြင်းဆိုတဲ့သင်ခန်းစာနံပါတ်4မှာတော့ဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့တဲ့စုကျေးဇူးလေးစုရထားတဲ့ခေါင်းဆောင်တွေရဲ့အသက်တာထဲမှာအားနည်းချက်တွေချွတ်ယွင်းချက်တွေမှားယွင်းတဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်တို့ပြန်လည်လေ့လာဆင်ခြင်ပြီးတော့မှကျွန်တော်တို့အသက်တာထဲမှာတတိထားဖို့ရန်သင်ခန်းစာအဖြစ်လေ့လာသွားမှာဖြစ်ပါတယ် Alon Mingalaba Peyadakin Kaunji Pebaze.